က်ထဲကအီလီယော့ဘေးဘုတ်ကုမ္ပဏီဆိုင်မှာမိခင်ဖြစ်သူရဲ့စာအုပ်သစ်မိတ်ဆက်လက်မှတ်ထိုးဝဲမှာတမီးငယ်ဖြစ်သူကလည်းတီးမုတ်ကခုံပွေဖက်မှုတွေနဲ့ကူညီဆောင်ရွက်ပါတယ်။ဆွီနိုမစ်နဲ့ထူလာလစ်မျိုးနယ်စုဝင်ဓာတ်ပုံဆရာမမာတီကာဝေဘာအတွက်တော့စစ်လုံရှာပွဲတမိုင်းဝင်ခိုက်တယ်မှာညောင်အမေရိကနေဌာနေတိုင်းရင်းသားလူစုကိုပူပြီးတိတိကျကျပုံဖော်နိုင်ရေးအတွက်ရာနဲ့ချီတဲ့ဌာနေတိုင်းရင်းမျိုးနွယ်တွေကိုဆယ်နှစ်ကြာမှတ်တမ်းတင်ခဲ့တာတွေကနေအကောင့်ထဲပေါ်လာတာဖြစ်ပါတယ် So I don't know လူမှုအတိုင်းအဝန်းတစ်ခုအတွင်းမှာတွေ့ရတဲ့လိုအပ်ချက်တွေကိုဘယ်လိုဖြေရှင်းရမလဲဆိုတော့ဖိစီးလာတဲ့ခံစားချက်ကိုရှင်းမပြနိုင်အောင်ပါပဲအဲ့ဒီနောက်မှာဒီလိုအပ်ချက်ကိုဖြေစီပေးဖို့ပါဝင်ဆောင်ရွက်ခဲ့ပြီးတဲ့နောက်မှာတာဝန်ကြီးတစ်ခုထမ်းဆောင်ခဲ့တာမျိုးကျင့်နှပျော်ရွှင်မှုဂုဏ်ယူမှုနဲ့လှုပ်ဆောင်ခွင့်ရခဲ့တယ်ဆိုတာမျိုးခံစားရပါတယ်။ဥမရဲ့ကျောင်းသားတွေအတွက်ဌာနေတိုင်းရင်းသားမျိုးနွယ်တွေနဲ့ပတ်သက်တဲ့ဓာတ်ပုံတွေရဖို့ရှာဖွေရကနေဒီအစီအစဉ်စခဲ့တာပါ။ထူလာလစ်မှာရှိတဲ့ဌာနေတိုင်းရင်းသားများအတွက်တီးတန့်ဒေသကအထက်တန်းကျောင်းတစ်ခုမှာ2012ခုနှစ်တုန်းကကျမဆရာမလုပ်နေတာပါ။အဲ့ဒီမှာသင်ကြားရေးလုပ်နေတဲ့အတွင်းကျမတို့လူမှုအတိုင်းအဝန်းအတွင်းကရက်မရက်ဖတွေကကျမစီလာပြီးတော့မတိခါရဲ့ငါတို့လူမျိုးတွေကိုကိုးစားပြုတဲ့သင်ယုံညွန်းတခုလုပ်ပေးမလားလို့ပြောခဲ့ကြတာပါအဲ့ဒီနောက်မှာတော့ဌာနေတိုင်းရင်းသားတွေအကြောင်းလူဖြူတွေရေးထားတဲ့စာအုပ်တွေအများကြီးကျမတွေ့ခဲ့ပါတယ်ပြည်တော်စုကအတိအမှတ်ပြုထားတဲ့ဌာနေတိုင်းရင်းမျိုးနွယ်စု962ခုလုံးကိုမှတ်တမ်းတင်ဖို့ရည်ရွယ်ပြီး RV ကားကြီးနဲ့ခီးသွွားအစီအစဉ်ကိုစခဲ့တာပါလူထမ်းကြတဲ့ရန်ဖုံငွေတွေကိုသုံးခဲ့ပါတယ်The most profound thing that အတိတ်အာဆုံးဖြစ်ထွန်းမှုဆိုရင်တော့ကျမတို့လူလူနဲ့တိတ်ကိုယင်းနေကျွမ်းဝင်သွားပြီးကျမတို့ရိုးရာအစဉ်အလာနဲ့ကျမတို့ရဲ့ခေတ်သစ်ရိုးရာတွေကိုနက်နက်ရှန်ရှန်သိရှိနားလည်သွားတာလို့ကျမထင်ပါတယ်။သူမတွေ့ဆုံခဲ့တဲ့လူပေါင်း1200တဲကတဦးချင်းတယောက်ချင်းစီအနေနဲ့သူတို့ရဲ့အကြောင်းပုံဖော်အတိပြုလိုတဲ့ပုံစံအတိုင်းဖြစ်စေဖို့ကအရေးကြီးတယ်လို့ခန်းစားရကြောင်းဝေဘာကပြောပါတယ်။စာအုပ်မှာမထည့်ဘဲခြံခဲ့ရမှာတွေကိုစုံဖြည့်ရတာကအခက်ခဲဆုံးဖြစ်ပါတယ်။ Oh I photographed မျိုးနွယ်စုတစ်ခုချင်းစီကလူတချို့ကိုထပ်ပုံရိုက်ခဲ့ပါတယ်။အဲ့ဒီနောက်တိဖြတ်ရတဲ့အလုပ်ကတိတ်ကိုနာကျင်ခံစားရပါတယ်။အချက်အလက်တွေထပ်မနေဖို့နဲ့မျိုးနွယ်စုတွေအများကြီးအထက်ထပ်ဖြစ်မနေရေလိုမျိုးကိုအခြေခံပြီးတော့ကျမတို့ဆုံးဖြတ်ပါတယ်။တချို့မျိုးနွယ်စုတွေမှာတော့ကိုစားပြုမှုပို့ပြီးတော့ရှိကြပါတယ်။ဒီကိစ္စကိုတော့ကျမအနေနဲ့တိတ်ပြီးတော့ပျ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 ော့စိတ်ခံစားမှုနဲ့ချင်းကပ်ခဲ့ပါတယ်။သူ့အရှိအတိုင်းပဲထားလိုက်ပါတယ်။ပြည်ထောင်စုကသတ်မှတ်ထားတဲ့ဌာနေတိုင်းရင်းမျိုးနွယ်စုက954ခုထိတိုးလာပြီးအခုစောက်ထဲမှာတော့ပြည်နယ်ကအတိအမှတ်ပြုထားတဲ့မျိုးနွယ်စုတွေနဲ့မျိုးပြန်ရေးတိုင်းရင်းမျိုးနွယ်တွေကိုလည်းဖော်ပြထားပါတယ်။ဌာနေတိုင်းရင်းသားအကောက်အုပ်စုခေါင်းဆောင်နဟင်းကအခုစောက်ထဲမှာပါဝင်ပါတယ်။ This is real exciting. စိတ်လှုပ်ရှားရင်ခုန်ရပါတယ်။ကိုယ့်လူမျိုးတွေရေးတဲ့စာအုပ်တွေဖတ်เสียမှရှိခဲ့ပါဦး။အများအပြားကဖန်သီးဇာတ်လမ်းတွေဓာဖြစ်ပါတယ်။ဒါကြောင့်မိဘုံဘေးမှာဝိုင်းထိုင်ပြီးအကြောင်းအရာတွေပြောကြဆုံးမစကားတွေကြားရဖို့ကအရေးကြီးခဲ့တာပါကျွန်တော်ရဲ့လက်တွေ့ဘဝတွေနဲ့ကျွန်တော်ရဲ့ရှိရောင်တွေကိုဇလန်းတွေနဲ့ပုံဖော်ဖန်တီးရမှာဖြစ်ပါတယ်နိုင်ငံတော်ဆောင်းပိဆက်ပွဲခီးစဉ်စတင်လိုက်တဲ့ဝေဘာကတော့ခင်မမီတော့တဲ့တမယိုးချအမြင်တွေကိုဖေရှားနိုင်ရေးမှာသူမရဲ့စာအုပ်ကအထောက်အကူဖြစ်စေပြီးတခြားသောဌာနေတိုင်းရင်းသားအမှုပညာရှင်တွေလည်းအပြောင်းအလဲကိုဥဆောင်လာရေးအတွက်စေ့ဆော်မှုဖြစ်စေမယ်လို့မျှော်လင့်နေပါတယ်ရှင်